ဒီနေ့ဗီဒီယိုမှာတော့ကျွန်တော်ဘာကြောင့်ပြောမှလဲဆိုတော့ကျွန်တော်မေးထားကြရလေးရှိတယ်မဟုတ်တချို့ကသူတို့ကဗီဒီယို edit စလုပ်ဖို့အတွက်ကိုတော့မှဗီဒီယို file ကိုဘယ်လိုထည့်လဲတချင်းနဲ့ဘယ်လိုထည့်ရလဲပေါ့နော်ပြီးတော့ဗီဒီယို file နှစ်ခုကိုရှင်းအောင်ဘယ်လိုချိန်နေပေါ့အဲ့လိုအခြေခံအချက်လေးတွေကစာမသိရလူတွေရှိတယ်ပေါ့နော်အဲ့အတွက်ကျွန်တော်ဒီနေ့ဗီဒီယိုမှာဗီဒီယို editing ရဲ့အခြေခံအကြဆုံးအပိုင်းတွေဖြစ်တယ်ကျွန်တော်ဗီဒီယို editing app တွေကိုဓာတ်ပုံတွေဗီဒီယိုတွေဘယ်လိုထည့်မလဲကိုမလိုချင်တဲ့အပိုင်းတွေကိုဘယ်လိုမျိုးဖြတ်တောက်မလဲအဲ့တွေကိုဘယ်လိုမျိုးစီမလဲပြီးတော့တချင်းဘယ်လိုထည့်မလဲနောက်ဆုံး export ဘယ်လိုထုတ်မလဲဆိုတော့ဒီ video editing ရဲ့အခြေခံအကြဆုံးအပိုင်းကိုကျွန်တော်ပြပြမှာဖြစ်ပါတယ် okay ကျွန်တော်တို့ Capcut app ကိုဖွင့်ပါမယ်ဒီမှာ video editing စမလုပ်ခင်ပထမဆုံးကျွန်တော်တို့ setting မှာပြင်ရမှာလေးရှိတယ်ဗောနော်အဲ့ဒါကျွန်တော်တို့ဒီ Capcut နဲ့ video editing လုပ်တယ်ဆိုရင်နောက်မှာ Capcut ဆိုတဲ့ logo ကြီးပါတာကိုတော်တော်များတွေ့ဘူးကြပါလိမ့်မယ်အဲ့ဒါကမလို့ချင်တဲ့ဖြတ်ထုတ်လို့ရတယ်ဒါပေမဲ့ကျွန်တော်တို့က video edit တစ်ခါလုပ်တိုင်းတစ်ခါဖြတ်ထုတ်နေရတယ်ဆိုရင်တော့အဆင်မပြေဘူးကိုကအဲ့နောက်က Capcut ဆိုတဲ့စာတန်းကြီးမပါချင်ဘူးဆိုရင်တစ်ခါလေးကျွန်တော်တို့မပါလို့ထားလို့ရတယ်အဲ့ဒါကဒီနောက်က setting ကိုနှိပ်လိုက်ရင်ဒီအောက်မှာ add default ending ဆိုတာရှိတယ်အဲ့ဒီကောင်က on ထားတယ်ဆိုရင်ဘယ်လို on ထားရဲဆိုရင်အနောက်ကတော့ video editing လုပ်တိုင်း Capcut ဆိုတဲ့စာတန်းကြီးပါမှာဖြစ်ပါတယ်ဒီမှာတစ်ခါလေးပိတ်ထားလိုက်ပြီဆိုရင်တော့ကျွန်တော်တို့ Capcut ဆိုတဲ့စာတန်းကြီးတော့ video editing လုပ်တိုင်းမပါတော့ပါဘူးကျွန်တော်တို့မှာပိတ်ထားလိုက်ပါပြီ okay new project ကိုနှိပ်မယ်ဒီဘက်မှာတော့ကျွန်တော်ရိုက်ထားတဲ့ video တွေရှိမယ်ဒီညာဘက်က photo မှာတော့ကျွန်တော်ရိုက်ထားတဲ့ဓာတ်ပုံတွေရှိမယ်ဒီအပေါ်တောင်လေးက stop video ကြတော့သူ Capcut မှာ original ပါပြီးသား template တွေနောက်က background တွေအဲ့ဒါတွေဒီထဲမှာရှိပါတယ်ဒါသူရဲ့ Capcut မှာပါပြီးသား template တွေပေါ့နော်ဒီမှာဆိုရင်နောက်ကအဖြူအောင်ပေါ့နော်တသက်သွားရှာကြမလို့ဒီမှာဆိုအမဲအောင်ပါမယ်ဒီမှာ transparent ပါမယ်ပေါ့နော်okay ရတယ်ချက်ထားပါကျွန်တော် event နဲ့ပြန်ဝင်မယ်အရင်တော့ကျွန်တော်ဓာတ်ပုံထည့်ပြပေးမယ်နော်ဓာတ်ပုံထည့်ဖို့ကကျွန်တော်တို့ဒီပေါ်အဝိုင်းလေးကိုနှိပ်ပြီးတော့ထည့်ရုံပဲ okay ကျွန်တော်လိုချင်တော့ဒီမှာတစ်ခါရွေးပြီးထည့်လို့ရတယ်အခုကျွန်တော်3ပုံရွေးထားတယ်ပြီးရင်ဒီအောက်မှာ F3 ဆိုတာလေးရှိတယ်ကိုက3ပုံရွေးထားရင်3လို့ပေါ်နေမှာပေါ့နော်အဲ့ဒီ add လေးနှိပ်လိုက်မယ်okay ဒါဆိုကျွန်တော်တို့ဓာတ်ပုံတွေရောက်သွားပြီပေါ့နော် okay ဒီဓာတ်ပုံတွေကိုလည်းကျွန်တော်တို့ကနေရာပြန်ချင်းလို့ရတယ်ဒီ layer ပုံကိုကျွန်တော်တို့ကအရှေ့ဆုံးမှာပြချင်တယ်ဆိုရင်ဒီ layer ပုံတွေကိုထောက်ပြီးတော့ကျွန်တော်ဒီဘက်ကိုပို့ပေးလိုက်ဒါဆိုရင်ကျွန်တော်အရှေ့ဆုံးရောက်သွားပြီဒီ layer ပုံကျွန်တော်အနောက်ပြန်ပို့ချင်တယ်ဆိုရင်ဖိပြီးတော့ကျွန်တော်တို့လိုချင်လို့အနောက်ကိုပြန်ဆုပ်လိုက်ပါတော့အဲ့ဒါဆိုရင်ရပြီပြီးတော့ဒီမှာကျွန်တော်ဗီဒီယိုလေးထောက်လိုက်မယ်ဆိုရင်ဒီမှာ 350s ဆိုတာရှိတယ်အဲ့ဒါကြတော့ကျွန်တော်ဒီဓာတ်ပုံရဲ့ကြာချိန်ပေါ့နော်ကျွန်တော် TikTok မှာတွေ့နေကြတဲ့အတိုင်းပဲကျွန်တော်တို့မှာစက္ကန့်လေးပေါ့နော်ဓာတ်ပုံတစ်ပုံကဘယ်နှစ်စက္ကန့်ထားပါနောက်တစ်ပုံကဘယ်နှစ်စက္ကန့်ထားပါဆိုတာအဲ့ဒါလေးကြတော့ဒီစက္ကန့်လေးလို့ပြောတာဖြစ်ပါတယ်သူကဒီမှာထားပါဦးမှာ तू က 2.0 ထားပါလို့ပြောထားရဆိုရင်ကျွန်တော်တို့ဒီကောင်လေးကိုကျွန်တော်ဒီမှာရွှေ့လိုက်ရင်ဒီမှာခဏလေးပြောင်းမှတွေ့ပါလိမ့်မယ် 2.0 ဆိုရင်သူပြောတဲ့အတိုင်း 2.0 စီလိုက်နောက်တစ်ပုံကိုလည်းကျွန်တော်တို့ကမှာ2ထက် 4.0 ဖြစ်နေဆိုရင်ဒီမှာဆွဲဆန်းလို့ရတယ်။ဒါကတော့ဒီစက္ကန့်ချိန်တာပေါ့နော်။ကိုလိုချင်တဲ့စက္ကန့်ကိုဒီမှာပေးလို့ရတယ်။ဒါဆို3စက္ကန့်အဲ့အလေးတွေတချို့ကမသိဘူးလို့ကျွန်တော်မေးထားတာလေးတွေ့လို့ကျွန်တော်တခါလေးဒီမှာပြောပြတာပါနော်။နောက်ထပ်ထည့်ချင်တာဆိုရင်လည်းကျွန်တော်ဒီဘက်မှာအပေါင်းလေးတွေ့ပါလိမ့်မယ်။အဲ့အပေါင်းလေးကိုနှိပ်လိုက်ရင်ကျွန်တော်ဒီမှာဓာတ်ပုံတွေဗီဒီယိုတွေထည့်လို့ရတယ်ကျွန်တော်ဓာတ်ပုံထည့်ချင်တယ်ဆိုရင်ဒီမှာခုနလိုပဲဒီဆက်လက်ပေးပြီးထည့်လိုက်ပါတော့ကျွန်တော်ဒီတစ်ခါကျကျွန်တော်ဗီဒီယိုထည့်ပြမယ်ဗီဒီယိုပဲရွေးလိုက်မယ်ရွေးလိုက်ပြီးတော့ကျွန်တော်ဗီဒီယို2 file ထည့်လိုက်မယ်မှာစက္ကန့်20စာ file တစ်ခုရယ်ဒီ6စက္ကန့်စာဗီဒီယိုတစ်ခုထည့်လိုက်မယ်နှစ်ခုပေါ့ပြီးတော့ add နှိပ်လိုက်မယ်အဲ့ဒါသူကဒီမှာဒီနောက်မှာသွားပေါ်နေပြီဒီဗီဒီယိုဆိုရင်စက္ကန့်20အောင်ကြာတဲ့ဗီဒီယိုအဲ့ဒီဗီဒီယိုလည်းကျွန်တော်ရှေ့ဆုံးမှာပို့ချင်တယ်ဆိုရင်ဖိပြီးတော့ဒီဘက်ကိုဆွဲလိုက်ဗီဒီယိုမှာဆိုရင်တော့ကျွန်တော်ဖြတ်ရမယ်တောင်းရမယ်ဟာလေးပါလာပြီဒီဗီဒီယိုကလစ်ဆိုရင်စက္ကန့်20အောင်ကြာတဲ့အတွက်ကျွန်တော်တို့မလိုချင်တဲ့ဘိုင်းလေးကျွန်တော်ဖြတ်ထုတ်မယ်ကျွန်တော်ဒီနားလောက်ကပဲစလိုချင်တယ်ဆိုရင်ဒီ timeline indicator လေးကိုစကျင်တဲ့နေရာလေးကိုထားလိုက်ပါတော့ဒီနားလေးကစယူမယ်ဆိုရင်ထားလိုက်ပြီးဒီဘက်မှာကျွန်တော်မြားထိုးပြထားမယ် split ဆိုတာလေးတွေ့လိုက်မယ်အဲ့ split ဆိုတာလေးနှိပ်လိုက်ရင်ဗီဒီယိုကပြောမှဆိုနှစ်ခုဖြစ်သွားပြီပေါ့နော်ဗီဒီယိုနှစ်ချမ်းဖြစ်သွားပြီအဲ့အတွက်ကျွန်တော်တို့ကကိုမလိုချင်တဲ့အပိုင်းတွေကိုထောက်ပြီးတော့ဖြတ်ထုတ်လိုက်မယ်ကျွန်တော်တို့ကခုနကနားမှာဖြတ်ထားတယ်ဒီညာဘက်အပိုင်းကိုကျွန်တော်တို့ကလိုချင်တယ်ပေါ့နော်ဒီအပိုင်းကိုကျွန်တော်တို့လိုချင်တယ်ဒီရှေ့ဟာလေးကျွန်တော်မလိုချင်ဘူးဆိုရင်ရှေ့အပိုင်းကိုထောက်ပြီးတော့ဒီမှာ delete ဆိုတာရှိတယ် delete နှိပ်လိုက်ရင်ရပြီဒါဆိုကျွန်တော်ဗီဒီယိုကဒီနားကစတာပေါ့နော်ကျွန်တော်တို့ကကြည့်နေမယ်ကျွန်တော်တို့ကဒီလောက်ထိပဲလိုချင်တယ်10စက္ကန့်ပေါ့နော်ဒီနောက်ကဟာဒီမလိုချင်တော့ဘူးဆိုရင်ကျွန်တော်ပြန်ထောက်လိုက်ဒီမှာ split ဆိုတာလေးပေါ်လာပြီ
အဲ့ split ဆိုတော့နှိပ်လိုက်ဒီနောက်ကအပိုင်းကိုထောက်ဒီက delete နှိပ်လိုက်အဲ့ဒါကျွန်တော်ဗီဒီယိုကကိုလိုချင်တဲ့အပိုင်းလေးပဲရပါပြီပေါ့နော်ခုနလိုစက္ကန့်20သာမဟုတ်တော့ဘူးเนาะကျွန်တော်10စက္ကန့်သာတော့ဖြတ်ထုတ်နိုင်ပြီโอเคနောက်တစ်ခုကျွန်တော်ပြမယ်ဒါဓာတ်ပုံတွေပေါ့နော်ဒီဗီဒီယိုဒါဆိုကျွန်တော်တို့အောက်ကိုဆင်းသွားပြီဒီနားမှာဆိုရင်ကျွန်တော်ရဲ့ဒီပုံကဘန်းနေပါနော်ကျွန်တော်အဲ့နောက်ပိုင်းကိုကျွန်တော်မလိုချင်ဘူးကျွန်တော်ဒီနားလောက်ထိပဲကျွန်တော်လိုချင်တယ်ကျွန်တော်ဆင်းသွားတဲ့လောက်ထိပဲโอเคဒီနားလောက်ထိပဲအဲ့အတွက်ကျွန်တော်တို့ဗီဒီယိုကလစ်ကိုထောက်မယ်ဒီက split ဆိုတာနှိပ်လိုက်ခုနလိုပဲဗီဒီယိုကနှစ်ပိုင်းဖြစ်သွားပြီကိုလိုဘယ်ပိုင်းလိုချင်တာကျွန်တော်ဒီနောက်ကပိုင်းမလိုချင်ဘူးအဲ့အတွက်ကျွန်တော်ဒီနောက်ကပိုင်းဖြတ်ထုတ်လိုက်မယ်ဒါလို့ကိုကဒီရှေ့ကပိုင်းမလိုချင်ဘူးဆိုရင်လည်းရှေ့ကပိုင်းကိုထောက်ပြီးဖြတ်ထုတ်လိုက်မယ်ပေါ့နော်ကိုမလိုချင်တဲ့ပိုင်းကိုဖြတ်ထုတ်ရုံပဲကျွန်တော်ကဒီနောက်ကပိုင်းကိုမလိုချင်ဘူးအဲ့တော့နောက်ကပိုင်းကိုထောက်မယ်deleteနှိပ်လိုက်မယ်ဒါဆိုပြန်ကြည့်ကြည့်တိုင်းโอเคကျွန်တော်ခုနကကျွန်တော်ပုံကလင်းနေတဲ့ပိုင်းမပါတော့ဘူးပေါ့နော်ကျွန်တော်အဲ့ပိုင်းကိုဖြတ်ထုတ်လိုက်ပြီပြီးတော့ပြန်စီကျင်တာလည်းကျွန်တော်ခုနကပြောထားပြီးသားအတိုင်းပဲကျွန်တော်မှဖိပြီးတော့ကိုလိုချင်တဲ့နေရာကိုပြန်ရွှေ့လိုက်ရအောင်ပဲဒီကမစကျင်ဘူးကျွန်တော်တို့ခုနကဒီကောင်ကိုအရှိဆုံးပို့မယ်ဆိုတော့ဖိလိုက်ဆွဲလိုက်ဒါကျွန်တော်ဗီဒီယိုဒီကစပြီဒါအရင်တော့ရိုးရှင်းတယ်ဗျာကိုမလိုချင်တဲ့အပိုင်းတွေကိုဖြတ်ထုတ်လိုက်ပြီးရင်ကိုလိုချင်တဲ့အပိုင်းတွေကိုရှေ့ပို့နောက်ပို့တိုက်လို့လုပ်ရုံပဲဒါပေမဲ့ကိုကအလေးချင်းရှိဖို့တော့လိုတယ်ပေါ့ဗျာပြီးတော့ဆက်ဆက်လုပ်ချင်းဆိုရင်တော့နည်းနည်းလေးကျွန်တော်တော့ဖြစ်နေနေမယ်ဒီမှားဖြတ်မိတာတွေပဲဖြစ်နေတယ်ပေါ့နော်နောက်ပိုင်းကျွန်တော် edit လုပ်တာဘာညာကြာသွားပြီဆိုရင်သူကလက်ကသူ့တဖြည်းဖြည်းတွတ်သွားလိမ့်မယ်အဲ့ကြရင်ကိုကဒီလိုမကြာတော့ဘူးပေါ့ဗျာကျွန်တော်ထောက်လိုက်ဖြတ်လိုက်မထောက်လိုက်မှဒီ split နှိပ်လိုက်ကျွန်တော်မလိုချင်တဲ့ဘိုင်းကို delete လုပ်လိုက်အဲ့လိုနဲ့ကျွန်တော်တို့ကပို့ပြီးတော့အဆင်ပြေသွားလိမ့်မယ်ဒါကတော့ကျွန်တော်ကတ်စီတဲ့အပိုင်းမှာအဆင်ပြေမယ်လို့ထင်ပါတယ်နောက်တစ်ခုကကျွန်တော်တို့အတန်ပေါ့နော်အတန်ကြတော့ကျွန်တော်ဓာတ်ပုံမှာကြတော့အတန်မပါဘူးเนาะကျွန်တော်အခုဒီရှေ့မှာထည့်ထားတဲ့ဗီဒီယိုနှစ်ဖိုင်မှာဆိုရင်အတန်ပါတယ်ကိုကဒီအတန်တွေသုံးချင်တယ်ဆိုလည်းရတယ်တကယ်လို့မသုံးချင်ဘူးဒီအတန်ကိုလုံးဝမသုံးချင်ဘူးဆိုရင်ဘယ်လိုလုပ်ရမလဲဆိုတော့ဒီအပေါ်မှာ move clip audio ဆိုတာရှိတယ်အဲ့ဒီကောင်ထည့်ထားလိုက်ရင်ကျွန်တော်တို့ဒီဗီဒီယိုတွေရဲ့အတန်တွေလုံးဝမပါတော့ဘူးကျွန်တော် play ပြမယ်ဘာမှမပါတော့ဘူးကျွန်တော်တို့ဒီဗီဒီယိုရဲ့အတန်တစ်ခုလုံးပေါ့နော်အားလုံးမဟုတ်ဘူးကိုကဒီဗီဒီယိုဖိုင်တစ်ခုချင်းစီကိုပဲအတန်ပိတ်ချင်တာဆိုရင်ဒီကောင်ပြန်ဖွင့်ထားလိုက်ဒီမှာ move clip audio ကမှာ sound အောင်ပြန်ရှိသွားပြီအဲ့ကြရင်ကျွန်တော်ဘယ်လိုလုပ်မလဲဆိုတော့ကျွန်တော်တို့အတန်ပြင်ကျင်တဲ့ဗီဒီယိုဖိုင်ကိုထောက်လိုက်ဒီအောက်မှာ volume ဆိုတာရှိတယ်အဲ့ volume နှိပ်လိုက်ရင်ကျွန်တော်တို့ဒီမှာအတန်တိုးကျယ်လို့ရတယ်ကိုကျယ်ရင်လည်းဆိုကျယ်လို့ရတယ်တိုးကျယ်တယ်ဆို0တိုးလိုက်ဒါဆိုရင်ဒီ file တစ်ခုတည်းအတန်မပါတော့ဘူးနောက်က file မှာအတန်ပြန်ပါလာလိမ့်မယ်ဒါကတော့တစ်ခုချင်းစီအတန်အတိုးကျယ်လို့တာပေါ့နော်โอเคကျွန်တော်ကတော့နောက်ကဒီ background music ပဲကျွန်တော်ထည့်မှာဖြစ်တဲ့အတွက်ကျွန်တော်အားလုံးကိုကျွန်တော်အတန်ပိတ်လိုက်မယ် move clip audio နှိပ်လိုက်ရင်ကျွန်တော်တို့ထည့်ထားတဲ့ဗီဒီယိုတွေအားလုံးရဲ့အတန်ကမပါတော့ဘူးအတန်ထဲဟိုကဒီအောက်မှာ add audio ဆိုတာရှိတယ် add audio နှိပ်လိုက်မယ် add audio နှိပ်လိုက်ရင်ဒီအောက်မှာသူက၄ခုပေးထားရပါတော့ sound ပါမယ် effect ပါမယ်extra ပါမယ် voice over ပါမယ် sound ကကြတော့ကျွန်တော်တို့ဖုန်းမှာထည့်ထားတဲ့ဒီ audio file လေးသူ့မှာ default ပါတဲ့အတန်တွေကိုဒီကထည့်လို့ရတယ် effect ကြတော့ကျွန်တော်တို့ရဲ့ဒီ app ပါတယ်ပေါ့နော်ဒီလိုမျိုးအတန်တွေပါဟာလို့ကျွန်တော်ဟာတာဗီဒီယိုမှာဆိုတွေ့ရပါလိမ့်မယ်ရီတဲ့အတန်တို့ click တို့အဲ့လိုမျိုးအတန်တွေကဒီ effect ထဲမှာရှိတယ်နောက်တစ်ခု extra ကြတော့ကျွန်တော်တို့ဗီဒီယိုတွေရဲ့အတန်ကိုပဲကျွန်တော်ယူမှာကျွန်တော်တို့မှကျွန်တော်ထားပါအောင်ကျွန်တော် TikTok မှာကျွန်တော်ဗီဒီယိုတစ်ခုစေးလိုက်တယ်အဲ့ဒီဗီဒီယိုရဲ့အတန်ကိုပဲကျွန်တော်လိုချင်တယ်ဆိုရင်ဒီ extra swing တွေကသုံးလို့ရတယ်ကျွန်တော်သုံးမဲ့ဗီဒီယိုရဲ့အတန်ကိုပဲယူလိုက်တာပါနော်ဗီဒီယိုမယူဘူးပေါ့ okay ကျွန်တော်ပြမယ်အဲ့ဒါ extra ကိုနှိပ်လိုက်ရင်ဒါတော့ cancel ပဲပြန်နှိပ်တယ်ပါဒါကျွန်တော်ဖုန်းထဲမှာရှိတဲ့ဒီဘယ်ဗီဒီယိုမဆိုရဲ့အတန်ကိုယူလို့ရတယ် okay ကျွန်တော်ဒီဗီဒီယိုလေးယူပြလိုက်မယ်တော့10မိနစ်လောက်ရှိတော့ကျွန်တော်ရဲ့ဗီဒီယိုကြီးရတအားကြာသွားမယ်ဒါဆိုရင်ကျွန်တော်တို့အောက်မှာအတန်တိုင်းမြင်ရပါလိမ့်မယ်ကျွန်တော်ရဲ့ဗီဒီယိုကတိုးပြီးတော့ကျွန်တော်ထည့်ထားတဲ့တချင်ရှည်နေပါတော့အဲ့တော့ကျွန်တော်ဒီမှာထောက်ပြီးတော့ split နဲ့ကျွန်တော်ဖြတ်ချလိုက်မယ်ကျွန်တော်နောက်ကဗီဒီယိုနောက်ကအတန်တိုင်းကိုထောက်မယ် delete နေလိုက်ဒီနည်းနဲ့ကိုကြိုက်တဲ့ဗီဒီယိုရဲ့အတန်ကိုယူပြီးထည့်လို့ရပါတယ်အဲ့ဒါကိုလည်းကျွန်တော်ဒီအတန်တိုင်းကိုလည်းကိုလိုချင်လို့ဒီမှာ split ဖြတ်တာတို့ဖြတ်မယ်
delete နေမယ်ကျွန်တော်ဒါကိုရှေ့ကိုကျွန်တော်ဖိပြီးတော့ရှေ့ကိုပို့မယ်ဒါကိုစိတ်တန်းကြပဲကိုစိတ်ကြိုက်ကလီကိုစိတ်ကြိုက်လုပ်လို့ရတယ်ကျွန်တော်ဒါကိုနမူနာပဲပြပြပေးလို့ရမယ်ဒီမှာလိုအားပြီဆိုရင်ဆွဲဆန်းလို့ရတယ်ကိုရဲ့ဒီ audio အရှိသလောက်ပေါ့နော်ကိုရဲ့တခြင်းကတွန်နေဆိုရင်တော့မရဘူးပေါ့နော် okay export ထုတ်ကျင်တယ်ဆိုရင်တော့ဒီဘောမြားလေးကိုနှိပ်ပြီးတော့ဒါ export ထုတ်လိုက်ရပြီ okay ဒီနေ့ဗီဒီယိုကတော့ဒီလောက်ပါပဲနားမလည်နေမှရှိတယ်ဆိုရင်ကျွန်တော်ဒီဗီဒီယိုရဲ့အောက်က comment မှာမေးထားခဲ့လို့ရပါတယ်ကျွန်တော်နောက်ထပ်ဗီဒီယိုဒီမှာပြန်တွေ့ပါမယ်